ARD တိုင်းဒေသကြီးပသိမ်ခရိုင်ချောင်းသာမြို့မှာဌာနဆိုင်ရာမိသားစုများစုပေါင်းကျင်းပတဲ့1385ခုနှစ်ကစုံလားပြည့်နေ့ဗုဒ္ဓနေ့ကစုံညောင်ရင်တွန်းလောင်းပူဇော်ပွဲကိုယမန်နေ့ညနေ 9:00 အချိန်ကဒေါနာတောင်ကျောင်းတိုက်အတွင်းရှိမဟာဘောရီညောင်မင်းမှာကျင်းပခဲ့ကြောင်းသိရပါတယ်။ရှေးဦးစွာကစုံလားပြည့်ဗုဒ္ဓနေ့ပူဇော်ပွဲကိုဆရာတော်တန်ခါတော်အရှင်သူမြတ်များနှင့်အပြိတ်သက်အပေါင်းတို့ကနမောတတ3ချိန်ရွတ်ဆိုဖျားကတော်ဖွင့်လှစ်ပြီးမြို့အုပ်ချုပ်ရေးမှူးဦးတီအောင်ကဆရာတော်တန်ခါတော်အရှင်သူမြတ်များအားလူဘဝဝိထုများဆက်ကပ်လှူဒန်းပြီးဌာနဆိုင်ရာမိသားစုများဒေသခံပြည်သူများနှင့်အတူတီလာတော်များနှင့်ပေတရားတော်များခံယူစောင့်တည်ခဲ့ကြကာလှူဒန်းမှုအစုစုတို့အတွက်ရေစက်သွန်းချအမျှပေးဝေခဲ့ကြပါသည်အဲဒီနောက်မှာဒေါနာတောင်ကျောင်းတိုက်ဆရာတော်အရှင်မြတ်ရဲ့ဩဝါဒကိုခံယူပြီးမြို့အုပ်ချုပ်ရေးမှူးနှင့်ဌာနဆိုင်ရာများဒေသခံပြည်သူများအပိယိတ်တအပေါင်းတို့ကမဟာဘောရီညောင်မင်းအားညောင်ရင်တွန်းလောင်းပူဇော်ခဲ့ကြကြောင်းသိရပါတယ်။ဒီသတင်းကိုချောင်းသာပြန်ဆက်ကနေပေးပို့ထားတာဖြစ်ပါတယ်။